ရခိုင်မှာမိုးအဆက်မပြတ်ရွာသွန်းပြီးရေကြီးမှုကြောင့်မင်းပြားမြအူးကြောက်တော်စားတဲ့မျိုးတွေကကြီးရွာပေါင်း၁၀၀လောက်မှာရင်းနှီးမြုပ်နေပြီးတော့ဒီထက်အခြေအနေဆိုးလာမှကိုဒေသခံတွေကစိုးရိမ်နေကြပါသေးတယ်။ဒီတည်တင်းအပြေဆုံကိုကျွန်မအင်မြခင်ကတင်ဆက်ပေးတော့မှာဖြစ်ပါပါတယ်။ရခိုင်မှာ Augustla တည့်ရက်နေ့ကနေမိုးရေအဆက်မပြတ်ရွာသွန်းနေတာဖြစ်ပါတယ်။မြအူးမျိုးနယ်လေးမျိုးမြင့်ကန်နဘေးကညောင်ပင်လှ၊ပြုံရှောင်း၊မေစလီကုံ၊ဂုံတွန်း၊ပန်းမြောင်း၊မြောင်းပွေ၊နန်းကြ အိုင်နိုဆာတဲ့ရွာတွေအပါအဝင်ရွာပေါင်း20လောက်မှာရွာတွေအချို့ရေတွေဝင်ရောက်နေပြီလို့ဒေသခံကြီးရွာသားတွေကပြောဆိုကြပါသေးတယ်။အခုလက်ရှိအခြေအနေကတော့လင်းတို့ရေတွေကဟိုတလုံးထိုးဝင်နေဝင်နေတာပေါ့။မြေရင်းပိုင်းရေတွေကျတော့မြေကမြုပ်လာပြီ။မြေအဝင်တွေကတော့မတန်သေးဘူးဗျ။ဟိုကရေကနေနေတည်တော့ဟိုရေတက်လာရင်ဆိုတော့နေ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 ရစ်ရှိမှာပေါ့။ဟိုဒီထက်တက်လာရင်တော့ လောမှာပေါ့ဒီနေရာရှေးကျောင်းလာတော့ပါတော့မူခောင်မုန်တိုင်းရဲ့ရိုက်ခတ်မှုအခက်ခဲတွေကြားကနေစိုက်ပျိုးခေရတဲ့လေယာကိုင်းမြေတွေဟာလဲရင်းနှီးမြုံမှုကြောင့်ပျက်စီးဖို့၈၀ရာခိုင်နှုန်းအထိတိချာနေပြီလို့ဒေသခံတွေကပြောကြပါဗျ။မြင်းပြာမျိုးတွေကဒုံသားအတေကာလလက်ခုတ်မြင့်တင်မရှင်းစိတ်ဒေါ်တန်းကလမတောင်မင်းဖူးဝါတောင်မြင်းကဆိတ်အုပ်ပြင်းအောင်စားတဲ့ရွာပေါင်း20နီးပါးဟာလဲရင်းနှီးမြုံနေတယ်လို့သိရပါဗျ။ ဆိုရင်မုံရင်ဆိုတော့ဒီแทရေတက်လာပြီဆိုတော့ໂຕရင်ရတော့ဘောဟိုကိုအိမ်တွေပစ္စည်းတွေလူတွေကအစားပေါ့အဲအန်ဒီလွယ်မဲ့နေရာတွေသွားရမှာပေါ့အောက်တပ်စ်6ရက်နေ့ကဆိုလို့ရှိရင်မင်းပြောင်းမြို့နေပြင်ရောက်ကြီးွားကတာမိနှစ်ရောက်တို့ဟာလင်းမြို့မြစ်အထဲမှာဆက်လီနေမြို့ရာကနေရင်းနေသိဆုံးခဲ့ရပါတယ်လက်ရှိမှာလေကြီးွားတွေအခြေကတာတနီကအဆောက်အုံတွေအထိရင်းနေမြို့နေတဲ့ကြီးွားတွေရှိနေတယ်လို့သိရပါတယ်ဒါအပြင် ကြောက်တော်မျိုးနေအတွင်းမှာဆိုလို့ရှိရင်လေကလတန်မီရေဟာနောက်နှစ်ရဲ့အတွင်းစိုးရင်ရေအမတ်ကိုအထိရောက်ရှိနိုင်တဲ့အတွက်မြေကန်အနီနဲ့မြေနေပိုင်းမျိုးမှာနေထိုင်ကြသူတွေအနေနဲ့အထူးသတိပြုနေထိုင်ကြဖို့မိုးလဝါသားနေဇလာဗီတာညွှန်ကြားမှုဦးစီးဌာနကမင်းကအော်ဂက်စလာ9ရဲ့နှစ်၄3အရှိန်ထုတ်ပြန်ကြမှာဖော်ပြထားပါတယ်။မိုးအဆက်မပြတ်ရောသွင်းနေလို့မြောက်ဦးနဲ့မြေပြောင်းမျိုးနေတွေက လေမျိုးမြေမြင့်တက်လာမှုတွေကြောင့်မြေကအနီးအနားမှာရှိတဲ့ជីရောအများပြားကဒေသခံထောင်နဲ့ရှိပြီးတော့ဘေးလွတ်ရာကုံမြင့်ဒေသတွေကိုရွှေ့ပြောင်းနေထိုင်ကြရပါတယ်။ဒါအပြင်မြောင်ဦးနဲ့ကြောက်တော်မျိုးနီးအတွင်းကစီပီရှောင်စကန်းတွေဖြစ်ကြတဲ့ညောင်ချောင်းမြအတောင်နဲ့တင်ညိုစီပီရှောင်စကန်းတွေဟာလည်းရင်းနှီးမြုပ်နေမှုတွေကြောင့်ကုံမြင့်ယာကိုရွှေ့ပြောင်းထားကြရပါတယ်။